လွေစဉ်အတင်းနီးပြရဲ့ဆုံဖြတ်ချက်တွေကိုဝင်ရောက်ဆွဲဖက်မှာမဟုတ်ဘူးလို့ဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌဦးစိုးစိုးကပြောပါရယ်ဒီတဲ့တင်ကိုလွမ်းမိုးအောင်ကပြပို့ထားပါရယ်ရှင်မြန်မာလွေစဉ်အတင်းမှာတိုက်စစ်မှုကြော်ကိုကိုကိုနီးပြချုပ်ကစီစီကခြံလက်ခဲ့ရတဲ့ပတ်သက်ပြီးနီးပြရဲ့ဆုံဖြတ်ချက်ကိုဝင်ရောက်ဆွဲဖက်မှာမဟုတ်ဘူးလို့ဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌဦးစိုးစိုးကပြောဆိုလိုက်တာပါချီးစွမ်းကောင်းတဲ့ကစားသမားတဦးအတင်းမှာမပါတော့တာနှမျိုးစရာကောင်းပေမဲ့နီးပြရဲ့ဆုံဖြတ်ချက်မှန်ကန်တယ်လို့ယူဆတဲ့အကြောင်းဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌကဆိုပါတယ်သူများတွေထင်တယ်လို့မျိုးကစားသမားတယောက်ကိုတောင်းတောင်းမားနေနဲ့ဆွန့်လွတ်ဆုံးရှုံးအောင်ပါမျိုးကျွန်တော်ပုံသမျောတာပေါ့သူကတချို့ကစားသမားတွေဆိုရင်73လင်းနေသားတွေကမွေးထားတာလေဒီလိုအချိန်တွေရောက်မှမတော့အောင်ဆိုရင်ကျွန်တော်ပုံဝမ်းနေတာပေါ့ဥပမာကျော်ကိုကိုဆိုရင်သူ့မင်္ဂလာဆောင်တဲ့ကိစ္စသူ့သွားတဲ့ကိစ္စဒါသူ့ကလေးမွေးတဲ့ကိစ္စသာဒါကျွန်တော်သားသမီးလိုဆောင်ချောက်ထားတာဟုတ်တယ်မလားအဲ့တော့ဒီအချိန်မျိုးတွေကဘာပုတ်ကိုမှမရှိပါဘူးဒါနီးပြရဲ့သူ့ရဲ့ဆုံးဖြတ်ချက်နဲ့နီးပြဆုံးဖြတ်တဲ့ကြောင့်လဲအရန်ကောင်းနေအရန်လိမ်မှာအရန်ဖြစ်နေတဲ့သားနဲ့ဒီပြကမှားယွင်းပြီးဆုံးဖြတ်မှာဆိုတော့ကျွန်တော်တို့အဲ့လိုမျိုးဟိုပုံကိုကြီးဆိုလက်မခံပါဘူး။နစ်စနစ်ပိုင်းဆိုင်ရာအဖြစ်ကျွန်တော်ဘောလုံးအခရလုပ်တဲ့တောက်လျှောက်တစ်ခါမှဝင်ဆော့ဖ်ဝင်မရှိဘူးပေါ့နော်။အဲ့တော့နီးပြအနေနဲ့သူဆုံးဖြတ်ထားတဲ့ကိစ္စကိုကျွန်တော်ဘာမှဝင်ပြီးခံွက်ဆရာမရှိဘူး။အဲ့တော့အသင်းမှာရှိတဲ့ပေါ့နော်လိုအပ်ချက်ရှိတာတွေကိုနှိမ့်တိုင်းတိုင်ပေးမယ်။ပူပေးမယ်ဒါအပိုင်းတော့ကျွန်တော်လုပ်ပေးတယ်။အဲ့တော့တချို့သိပ်ပြီးတော့သူ့အနေနဲ့ပေါ့နော်ဟိုတောင်းတောင်းသိမ်းမွားလောက်တဲ့ဟာမျိုးဆိုရင်လည်းကျွန်တော်တို့ပေါ့နော်ဟိုနစ်စနစ်ပိုင်းနဲ့မဆိုင်တဲ့တခြားပြင်ပကိစ္စတွေကိုနှိမ့်တိုင်းပေးပါတယ်။အခုကတော့နီးပြကိုယ်တိုင်ကသူမသုံးနေတဲ့ကိစ္စဖြစ်တယ်ဘာမှဝင်ရောက်ဆော့ဖက်ကြရလည်းမရှိပါဘူးကျွန်တော်နေတာညီမအစ်မနောက်တဲ့အားနည်းချက်ရှိပေမဲ့အမေစုစုကြီးဖလားမအုပ်စုတက်ဖို့မျှော်လင့်ထားတယ်လို့လည်းဘလုံးခွဲချက်ဥက္ခရာကပြောပါတယ်အသင်းနေကွာအချက်တိတ်မရှိဘူးပေါ့နော်ကျွန်တော်တို့အနေနဲ့ဒီအသင်းလိုက်ရကစားကောင်းမယ်နောက်ပြီးတော့ကျွန်တော်စိုးရင်တော့ defense ပေါ့နော်ဒီအောင်ကြီးရှင်းရှင်းကစားနိုင်မှာပေါ့နော်လိုအပ်ချက်ကိုအဲ့ဒါဆိုရင်တော့အသင်းကပေါင်ပြင်းမှုရနိုင်ပါတယ်အုပ်စုကတော့ကျွန်တော်အနေနဲ့ချွတ်နိုင်တယ်လို့ထင်တယ်ဒါကြောင့်လည်းကျွန်တော်တို့ပြင်ဆင်ထားတာပေါ့နော်။ဒါတော့တစ်သင်းလုံး team work ပြည့်ပြည့်နဲ့ကစားရမယ်နော်။အများနဲ့အားနည်းချက်ဖြစ်နေတဲ့ဒီနောက်တန်းပေါ့နော်။လိုအပ်ချက်တွေပြင်ဖို့လိုမယ်လို့ထင်တယ်။မြန်မာလူ့ရေးစင်အသင်းဟာလာမယ့် Suzuki Plus ပြိုင်ပွဲမှာ Vietnam, Malaysia, Cambodia အသင်းတို့နဲ့တအုပ်စုတဲ့တွေ့ဆုံနေတာပါ။မြန်မာအသင်းဟာ November 19ရက်မှာစတင်မဲ့ Suzuki Plus မတိုင်မီနောက်ဆုံးပြင်ဆင်မှုအနေနဲ့ November 4ရက်မှာ Indonesia, November 14ရက်မှာ Oman အသင်းတို့နဲ့ရန်ကုန်မြို့မှာခြေစမ်းကစားမှာဖြစ်ပါတယ်။ကျွန်တော်လွှမ်းမိုးအောင်ပါ။